ကျွန်တော်ချစ်ရတဲ့ညီငယ်ကဗျာဆရာစန်းကျော်စွာဝင်းရဲ့ပန်းဆိုင်ဆိုတဲ့ကဗျာလေးရွတ်ဆိုခြင်းပါတယ်ပန်းဆိုင်တက်တန့်ကိုတန်လန်းလုပ်ပြီးတိမ်တွေဟာယထာသင်းလိုမောင်းနေဆောင်းဝင်လာပြီမဟုတ်လားဒီကဘာမှာချစ်လျက်နဲ့ဝေးကြသူတွေရှင်လျက်နဲ့ခွဲရသူတွေမစုံသောလမ်းခွဲတော့ညောင်ညူပင်ရိပ်အောင်မျက်ရည်နဲ့ချွေးသိမ့်ရသူတွေတယောက်အလွမ်းတယောက်ထမ်းပြီးဝိမုံကူးခွင့်ရပါစေအရှုံးပေးပါလေစိတ်ကောက်တက်တဲ့မင်းအတွက်အင်းကြီးမန်းကလွဲရင်ဘာပန်းဖြစ်ဖြစ်ကိုပေးပါမယ်တန်ရာထိလဲအညိုးမဖွဲ့စေခြင်းအနာဂတ်အင်္ဂလိပ်မှာချယ်ရီနင်းစီတော်ကခန္ဓာမှာစိုက်ပြီးမြစ်တာလေးကြီးပွင့်ရမယ်ဇွန်ပန်းယုံလေးတင်လာရောင်ထွန်းကြည့်တော့လေမင်းရေတံတွေဖွေးဖွေးလှုပ်နေတယ်လောကရန်သွေးတို့ဆန်းတဲ့နေ့တွေမှာမင်းမရှိလို့မှမဖြစ်တာဖျားစင်မှာလဲမင်းနာမည်နဲ့ကြယ်တွေကိုစပယ်နဲ့ပေါင်းပန်းမွေရာတက်စိလှူရအောင်မယ်မင်းကကိုဘဝပါပဲကိုဘဝကိုပျော်အောင်ထားပါမယ်စမ်းကြော်စွာဝင်း